မြမအစိမ်းရောင်ကွန်ရက်နဲ့ကရင်ပြည်နယ်ဝန်ကြီးချုပ်တို့တွေ့ဆုံခဲ့ပြီးပြန်လည်ပြင်းပြင်းစွမ်းအင်အသုံးပြုမယ်ဆိုရင်မြမအစိမ်းရောင်ကွန်ရက်မှာကူညီပေးသွားမယ်လို့ဆွေးနွေးခဲ့ကြောင်းမြမအစိမ်းရောင်ကွန်ရက်ရဲ့ဒေါ်ဒေဝီတန့်စင်ကပြောပါတယ်။ဒီဇင်ဘာလ14ရက်နေ့ညနေပိုင်းမှာမြမအစိမ်းရောင်ကွန်ရက်မှာတာဝန်ရှိသူတွေနဲ့ကရင်ပြည်နယ်ဝန်ကြီးချုပ်တို့ဟာပြည်နယ်အစိုးရအဖွဲ့ရုံးမှာတွေ့ဆုံခဲ့ပြီးစွမ်းအင်ဆိုင်ရာအချက်အလက်တွေကိုတွေ့ဆုံဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။အဲ့ဒီလိုဆွေးနွေးရမှာမြမအစိမ်းရောင်ကိုရမကရင်ပြည်နယ်မှာလက်စစ်တအားရရှိဖို့အတွက်ချက်မီးသွင်းနဲ့လုပ်မယ်ဆိုတာကိုသိရပြီးပြန်လည်ပြင်းပြင်းစွမ်းအင်နဲ့လုပ်ဖို့အတွက်လည်းစဉ်းစားဖို့ဆွေးနွေးခဲ့ကြရတယ်လို့သိရပါဗျ။မြမအစိမ်းရောင်ကိုရထဲမှာနိုင်ငံတကာနဲ့လုပ်နေတဲ့ကျွမ်းကျင်ပညာရှင်တွေအဖွဲ့အစည်းတွေရှိကြောင်းနဲ့ချက်မီးသွင်းနဲ့ပတ်သက်တဲ့ကိစ္စတွေကိုအပြန်အလှန်ဆွေးနွေးခဲ့ကြရတယ်လို့ဆိုပါဗျ။ပြန်လည်ပြင်းပြင်းစွမ်းအင်ကိုလုပ်ချင်တယ်ဆိုရင်အချိန်မရွေးမြမအစိမ်းရောင်ကိုရအပါအဝင်နိုင်ငံတကာနဲ့လုပ်နေတဲ့ WWF လို့အဖွဲ့မျိုးတွေကပါအားလုံးဝိုင်းဝန်းကူညီဖို့အစဉ်သင့်ပါပဲလို့မြမအစိမ်းရောင်ကိုရမှတာဝန်ခံဒေါ်ဒေဝီတန့်စင်ကအခုလိုပြောပါတယ်။ဒါဦးစိတ်မြင့် mining ကလည်းနော်ဒီဟာကိုဒီဘဘွားနေပြီးတော့ချမှတ်တဲ့ဥပဒေကိုနော်မဆောင်နေပဲနဲ့ကိုယ့်ရဲ့တိုင်းနယ်ပြည်နယ်လေးတွေမှာကြောက်မှုတွေကြီးရဟာတိုင်းနယ်ပြည်နယ်ဝန်ကြီးချုပ်တွေအနေနဲ့ပြီးတာမို့နော်လုပ်မဲ့ solution ထိခိုက်မှုပတ်ဝန်းကျင်မနည်းမဲ့ပေါ့အဲ့လိုမျိုးဒေါ်လေးတို့ကြံ့ညာနေပေးခဲ့ပါတယ်သူကလည်းဒေါ်လေးတို့ကိုပြောပါတယ်နော်သူလည်းအကြောင်းကြီးတွေးကိုမကြိုက်ပါဘူးတဲ့ဒါပေမဲ့သူ့ရဲ့အဓိကရည်ရွယ်ချက်ကတော့သူ့ရဲ့တိုင်းနယ်ပြည်နယ်ကိုသူပြည်ထုတ်တတ်စေချင်တယ်အဲ့တော့ဒေသခံတွေကလည်းပြစ်စစ်ကိုတအားလိုချင်ပြီးမေးနေတဲ့အတွက်သူဒီဟာကိုပေါ့နော်သူစဉ်းစားရတာတဲ့အခုလိုမျိုးပြန်လည်ပြင်းပြင်းစွမ်းအင်ကကနနာပေါ့နော်အရင်ကသူ့ကိုလာတွေ့တဲ့လူတွေလည်းရှိပါတယ်တဲ့ဒါပေမဲ့တွေ့ချိန်မကိုက်ဘူးဆိုပြီးတော့ပြန်သွားတာများတယ်ပေါ့အဲ့တော့အားလုံးကလည်းဒေါ်လေးတို့ဘက်ကလည်းမဟုတ်ပါဘူးတကယ်နော်နားထောင်ပြီးတော့တကယ်လို့ဝန်ကြီးချုပ်လုပ်ချင်တဲ့စန္ဒာရှိအချိန်မရွေးနော်မြန်မာစိမ်းရောင်ကွန်ရက်ကရောနောက်တော့ international နဲ့လုပ်နေတဲ့ WWF ကရောအားလုံးဝိုင်းဝန်းပြီးတော့ကူညီဖို့ဆင်သင့်ပါပဲလို့ဒေါ်လေးတို့ဒါအပြင်နိုင်ငံတကာမှာကြောင်မီသွေးအသုံးပြုမှုကိုရှော့ချလာပေမဲ့မြန်မာနိုင်ငံမှာတော့နိုင်ငံဖွံ့ဖြိုးတိုးတက်ဖို့အတွက်ဆိုပြီးကြောင်မီသွေးကိုအသုံးပြုဖို့လှုံ့ဆော်နေတာမျိုးဤပညာအသည့်ဆက်အသည့်တွေနဲ့လှုံ့ဆော်ဖို့လိုအပ်ပြီးပျက်စီးချုပ်ရဲမှုတွေဖြစ်ပေါ်လာတဲ့အခါပြန်လည်ပြင်ဆင်မှုအတွက်လှုံ့ဆော်ရတဲ့အခါကုန်ကျစရိတ်များပြားလာမှုဒုက္ခရောက်နိုင်ကြောင်းကိုထောက်ပြဆွေးနွေးခဲ့တယ်လို့လည်းဒေါ်ဒေဝီတန့်စင်ကဆက်လက်ပြောကြားခဲ့ပါတယ်မြမအစိမ်းရောင်ကွန်ရက်မှာဦးဆောင်ပြီးတဘာဝပဝန်းကျင်ပညာရှင်တွေစွမ်းအင်ထုတ်လုပ်မှုဆိုင်ရာပညာရှင်တွေနဲ့ပူးပေါင်းပြီးမြန်မာနိုင်ငံနဲ့ကမ္ဘာစွမ်းအင်အပြောင်းအလဲခေါင်းစဉ်နဲ့ကရင်ပြည်နယ်ဖွံ့အမ်းမြို့မှာဆွေးနွေးပွဲကိုပြုလုပ်နေတာပဲဖြစ်ပါတယ်